ဒါကြောင့်အထင်သေးချင်းကင်းဝေးကြပါစေဆိုတာအဲ့ဒီတဦးနဲ့တဦးထင်မသေးတော့ဘူးဆိုလို့ရှိရင်ချမ်းသာတယ်တဲ့နောက်ခုပဲကြည့်လေကျွန်တော်အထင်သေးချင်းအချင်းကင်းဝေးကြပါစေတဲ့ဒီမေတ္တာပို့စာပိုက်ကလေးဟာအင်မတန်မှအဓိပ္ပာယ်ပြေဝတဲ့စာပိုက်ကလေးပဲမေတ္တာပို့တဲ့ထဲမှာအေးချမ်းအောင်ဆိုပြီးတော့မေတ္တာပို့ရတာဘာကြောင့်အထင်သေးတာကြီးတာအေးချမ်းတာပူလောင်တာနဲ့ဆိုင်တာလားလို့တွေးကြည့်လိုက်လို့ရှိရင်ဆိုင်ပါတယ်တဦးနဲ့တူအထင်တွေသေးကြတယ်အထင်တွေကြီးကြတယ်ကိုယ့်ရဲ့ emotion ပေါ်မူတည်ပြီးတော့ထင်ကြီးခြင်းသေးခြင်းပေါ့ကိုယ့်ရဲ့ခံယူချက်ပေါ်မူတည်ပြီးတော့လည်းထင်ကြီးခြင်းသေးခြင်းတွေဖြစ်နိုင်တယ်ပေါ့တခါတလေမှာဦးဇင်းတို့ကအထင်သေးတဲ့ကြီးတဲ့နေရာမှာထင်ကြီးတာကိုထားပါတော့ထင်သေးတဲ့နေရာမှာကိုယ်နယ်ပယ်ကမဟုတ်ဘူးဆိုလို့ရှိရင်အထင်သေးတတ်ကြတယ်ဥပမာဆရာဝန်နယ်ပယ်ကပုဂ္ဂိုလ်ကလေသမားတွေကိုထင်သေးတယ်လေသမားဆရာဝန်ကိုထင်သေးတာတော့မရှိတော့ဘူးအဲဒါလောကရဲ့သတ်မှတ်ချက်တဲ့လောကကသတ်မှတ်ထားတဲ့အရာကဒီဆရာဝန်တွေဆိုလို့ရှိရင်မြင်တယ်စဘာဆိုင်တဲ့တောင်သူလေသမားတွေဆိုလို့ရှိရင်ဆင်းနေတယ်လို့ဒီလိုသတ်မှတ်ထားတာအဲ့တော့ကြောင့်သူတို့နှစ်ဦးထင်သေးကြမယ်ဆိုလို့ရှိရင်ဆရာဝန်ကလေသမားကိုထင်သေးနိုင်တယ်လေသမားတွေကဆရာဝန်ထင်သေးတာမရှိသလောက်ရှားတယ်ဒီလိုအဲ့ဒါမှန်လားဘယ်လိုထင်လဲတခါတော့ကဦးဇင်းတို့ဒီတကူဆရာတော်ဘုရားကြီးရဲ့တရားထဲမှာနားလိုက်ရအင်ဂျင်နီယာတယောက်အဲ့တော့ကခုလိုမျိုးတရားတွေကမပေါ်သေးတော့ဟိုဘက်ကကူလို့ရှိရင်ကတော့နဲ့ကူပါတယ်ကတော့ဆိုတာတမန်ခတ်တဲ့လူကနောက်ကနေခတ်တယ်တော့မဟုတ်လှော်တယ်ပေါ့အရှိကထိုင်စီးပေါ့ဟိုဘက်ကရောက်ဆင်းပေါ့အဲ့တော့နေစထွက်တဲ့ချိန်လေးကအင်ဂျင်နီယာကြီးကပြောတယ်လေခတ်တဲ့တရားကိုနေကွန်ပျူတာသုံးတတ်လားစသည်အဖြစ်ပေါ့သူတက်တဲ့ပညာတွေနဲ့သူကနှိုင်းပြီးတော့ဟိုကောင်ဘာမှမတတ်ဘူးမတက်တော့မင်းကွန်ပျူတာမသုံးတဲ့တော့မင်းပွား25% တော့လူဖြတ်ကျမနဲ့တော့ဘူးတဲ့မင်းဆုံးရှုံးပြီအပြင်မင်းအင်ဂျင်နီယာနီးပညာတွေသိလားတစ်စင်းလေအဲ့လိုမေးပြီးတော့သူပြောလာတာတော့လေယာလဲခတ်လာရင်လည်းပြောတာဆိုတော့ရေလေကောင်တော့ရောက်မှာရုတ်တရက်အိုးဘာမှာပင်လယ်ဝဘမှာပင်လယ်နီးတဲ့ဒေသလေမုန်တိုင်းကြီးမိုးအုပ်မှားပြီးတော့မိုးသားတွေတက်လာမိုးလီရောအဲ့ဒီအချိန်မှာတဲ့လေခတ်သမားကဆရာကြီးရေကူးတက်လာတဲ့ဟာငါရေမကူးတတ်ဘူးလေအဲ့ဒါဆိုရင်တော့ဆရာကြီးရဲ့ဘဝ100%လုံးကရှုံးပြီတဲ့ဆုံးပြီတဲ့ဒီလိုပဲเนาะသူ့နေရာနဲ့သူเนาะအဲ့ဒီအချိန်မှာကျွန်တော်ဟိုကမုံတိုင်းတိုက်မယ်နေမြုပ်မယ်မှောက်မယ်ပဲထားဆရာကြီးကသေပြီတော့ရေထဲမှာဆိုတာဟိုတယောက်ကိုတယောက်ကြိုက်ကယ်ဖို့ဆိုတာဟိုအဆင်မပြေဘူးမလေတို့သားလည်းကယ်နေမှာသူ့အသက်ပဲသူလို့ပြီးကူးလို့ရှင်သေပြီဆရာကြီးအဲ့တော့ဘဒုကမှထင်မသေးဘူးเนาะလေသမားကလည်းစပါးစိုက်တဲ့ပညာသူ့မှာရှိတယ်လို့ဆရာဝန်ကလည်းစိတ်ကူးတတ်တဲ့ပညာရှိပါတယ်လေသမားတွေကစိတ်မကူးတတ်တယ်လို့ဆရာဝန်ကလည်းစပါးမစိုက်တတ်ဘူးဒါပေမဲ့နေ့စဉ်ဆရာဝန်တွေထမင်းစားနေကြတယ်ဘယ်သူစိုက်တဲ့ဆန်စပါးလဲလေသမားတွေစိုက်တဲ့ဆန်စပါးလေသမားတွေကလည်းပဲဒီလိုပဲနေ့စဉ်စိတ်ကူးနေကြရတယ်နေ့စဉ်မိုးလုံးတစ်လတစ်ခါเนาะ
အဲ့ဒီစေပညာတွေကိုဘယ်လိုကုပေးတာတော့ဆိုတော့ကျွမ်းကျင်ပညာဆရာဝန်တွေပဲကုနိုင်တာအဲ့တော့ကြောင့်ချင်းချင်း respect ရှိရမယ်ဒါကြောင့်အထင်သေးချင်းချင်းကင်းဝေးကြပါစေဆိုတာအဲ့ဒီတဦးနဲ့တဦးထင်မသေးတော့ဘူးဆိုလို့ရှိရင်ချမ်းသာတယ်တဲ့နောက်ခုပဲကြည့်လေကျွန်တော် social media ပေါ်တွေမှာတဦးနဲ့တဦးတောသားနဲ့မြို့သားဆိုပြီးတော့ခွဲကြတနိုင်ငံနဲ့တော့နော်ခွဲကြပါလို့တော့ဟုတ်တယ်မလားတောသားလည်းတောသားပေါ့မြို့သားလည်းမြို့သားပေါ့ခုနပြောတောသားမတက်တဲ့အရာမြို့သားတက်တယ်မြို့သားမတက်တဲ့အရာတောသားတွေတက်တယ်ဘာထင်သေးစရာရှိလဲအဲ့လိုအဲ့ဒါတွေအထင်တွေသေးကြတော့မချမ်းသာကြအောင်မငြိမ်းချမ်းကြတော့နော်ချစ်ဆိုလို့ရှိရင်အစွဲကြီးနဲ့အဲ့ဒါကြောင့်အထင်သေးချင်းချင်းကင်းရှင်းရပါဆိုတာအဲ့ဒီအထင်သေးချင်းချင်းကင်းမယ်ဆိုလို့ရှိရင်လည်းကျွန်တော်အေးချမ်းတယ်တဲ့ဒါကြောင့်မေတ္တာပို့ထဲမှာအထင်သေးချင်းကင်းရှင်းကြပါစေလို့ထည့်ထားတာကျွန်တော်ရှောက်နေတဲ့လမ်းချင်းမတူလို့ရှောက်နေတဲ့တန်းချင်းကွာသွားတာပါတယောက်နဲ့တယောက်ထင်သေးစရာမရှိပါဘူးအလုံးကိုစိတ်နှပြချမ်းသာကြပါစေ